βλέπουμε, ενώ η θερμοκρασία θα είναι μια από τα λεπτά. อิกามกานอิกามกานเจตนาติเจตนาติอาจิตาอาจิตาทัพปันติทัพปันติเจมาเจตติ ဒါလူအားလူအားလူအားဒါပြီးတော့ယေရှုတော်ရှင်ဓမ္မရံဒီဆရာတော်ဘုရားဒီအားဓမ္မပူဇာ73ဒုက္ခသုံးပါဖြစ်ပါလေဒီကဲ့သို့ဒုက္ခမှုကိုအလူရှင်ဖြစ်တဲ့ဥပ္ပံတော်ရောဤသူအင်းကျွေးပွဲရုံဒီသာသုမ73ဒုက္ခသာကာဝသဟတိကဒါနမြောက်ဒုက္ခပြည့်ရန်ဖြစ်ပါလေညာ ဧကံမကံဧကံမကံဒေနနာတိဒေနနာတိသစ္စာဒေနသစ္စာဒေနဟောတိညာဧဟောတိညာဧအာတိသာအာတိသာဓမ္မံတိဓမ္မံတိဧမဇေတတိဧမဇေတတိအာ ပြီးတော့ယေရှုတော်ရှင်ဓမ္မရံဒီဆရာတော်ဘုရားကြီးအားဓမ္မပူဇာချက်တည်းထူထမ်းသောမှာဖြစ်ပါလေထူထမ်းသူလူအလူချင်းဖြစ်တဲ့ဘုရင်မြင့်တော်ဝိဝေသံ၆မြို့မှာသက္ကစကာရဝသံဃိကဒါနမြောက်ဒါရောက်ထူထမ်းပြည့်ရန်ဖြစ်ပါလေညာ လျှာရှင်တို့ဝါကဲ့လျှာရှင်ဧကံမကံဧကံမကံဣရဏာတိဣရဏာတိသစ္စာဒေသသစ္စာဒေသဟောရိညာတိဟောရိညာတိအာတိသာအာတိသာဓမ္မံတိဓမ္မံတိဖြစ်ပါစေတတိဖြစ်ပါစေတတိအာ ဒါလို့ခရရအောင်အာသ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 ာ
ဒီကနေ့တော်ဒီဝါမှုသာရီသမီမတိအေတံ
ဘုမောမိုင်းတို့ဒီပေါင်းကျူးစာရောက်ပြီးမိသားစုတို့မှာအလုပ်ချင်းဖြစ်တဲ့အတွက်ကုရာကူကြတက်ကိစ္စကာရဝတက်ကာနာမြောင်ရာရောက်ဉာဏ်ပြည့်ဖြစ်ပါတယ်နော်။ဟုတ်လားကြားတယ်နော်ဘယ်သူမှဘယ်သူလာစုလိုက်ပါဘူး။ပြည့်တော့ငုံပြီးတော့အရှိမတော်နဲ့ချစ်ကြမယ်စက်ပေါ်ထားတော့ဝေးရလာမှာလို့ဆက်ပါဦး။ဘုဒီဝေဒေါ်ဒီဝေပြေပြေချင်တာတော့ ဒုရယံတဲ့ရှိသူကြောက်ပါဗျာ။ဟုတ်ပြီ။ဘောဒီလူအာယုနာသေးတာကျန်သောတောင်းကမ်းမှုတွေကြောက်ရောက်ပြီပါဗျာ။ဆရာမကြီးတော်ကြီးစမ်းနေသူတမ်းမှုတွေကျန်သောတောင်းဓမ္မပူဇော်များရဲ့ကြောက်ပြီပါဗျာ။ဒုရယံတဲ့ရှိသူကြောက်ပါဗျာ။ဟုတ်ပြီ။ဘုမောမောတော်တော်ကြီးမှာတကယ်ဦးကြီးသက်သွေးရုံ ဒီမှာတော့ခေဦးကြီးတက်သွေးရုံစေတသိက်လူမ်းပြည့်ရန်ဖြစ်ပါလေ။ဘုရားရှင်တို့ရောတိတိဝေပြိပိမှာသာတော်ကျက်သံဃာ။ဘုမောမောတော်တို့ကြောင့်ဒီမှာတော့ခေဦးကြီးတက်သွေးရုံမှာစေတသိက်လူမ်းပြည့်ရန်ဖြစ်ပါလေ။ ဒီကျောင်းသားကြီးဦးစီးပဒနာနာယကဆရာတော်ဘုရားကြီးနဲ့ဒီကျောင်းသားကြီးအတွင်းတရင်လုံးဆံပြောင်းမွေရောင်းမှုကြလေရဲ့
ปริยปฏิบัติภาวนาตาวันนับญาติทุกข์จุสัมเมยวามยาอัตถุตมุจาติตังการังอศีญญะตุอิบงยิกันยิมุตตายิဩဝါဒရိတ်တုကိုခံယူပြီမြောမိမြောပယမေယပယောမိဘာဘနာယကလူချင်းမဲအပေါင်းတို့အားဥဋ္ဌိတံပန်းစင်းလည်းရဲ့ဇန္နနာဆွမ်းအမအလူတကားအလူအမကြောင့်တကားကြောင့်အမဘုရားတကားဘုရားအမဓမ္မဒါနကုသိုလ်ရှင်ကြီးများဖြစ်ကြတဲ့ကြောင့်တော်ပြုပြီးတော်သားရနေဆရာကြီးအကံလာဆရာမကြီးတပေါင်းသူပညာရေးမင်းသားအမိသားစုများကနေပြီးတော့ပိမဓမ္မဒါနကုသိုလ်ရှင်များအဖြစ်ခံယူပြီးတော့ခொနည်းရခொနည်းလေးနေ့စဉ်နေ့စဉ်စွမ်းခဲဝဘောဇဉ်ချွတ်ချင်ရတာအဖျားရလို့စက္ကတ်လူတန်းချမယ်အတီးတီးတော့အလို့ရှင်တို့ဤပစ္စည်းလေးပါကိုခံယူပြီးဝိညာဉ်ဝိသလူငယ်မောင်မဲအပေါင်းတို့လောက်အားဒါနကိုခံယူလည်းရဲ့နေ့စဉ်မပြတ်စည်ရင်ကျင်းပဒီလောက်အတော်49ချိန်မြောက်ဓမ္မရံတိမောကဝိပဒနာသစ္စာဓမ္မတပင်နဲ့ခொနည်းရဲ့အဋ္ဌာနိညာအလုတ်တဲ့အလုတ်ပြီးအထူးတရားစကံပေါ်ကြည့်ပြီးပထမဥဆုံးသောနေ့ဒီပထမဥဆုံးသောနေ့ဖြစ်ပေါ်ဘုရားမှုရှိသောသံဃာတော်အရှင်မြတ်တို့ဤသံဃာကိုအာယုံပြုပြီးတော်မှာအမျက်ဆုံးသောတရားအလိုတော်ကိုမတီးကပြည့်လုံးကြတဲ့ကျောင်းောင်းမြေပြည်တော်သားရဆရာကြီးဥက္ကဏ္ဍဆရာမကြီးတော်တောင်းလို့ပညာရေးအမြင့်ဆုံးမိသားစုများကနေပြီးတော့အမျက်ဆုံးသောတရားအလိုတော်ကိုခொနည်းရဲ့တိုင်တိုင်ပြည့်လုံးကြပြီးတော်မှာဒါနပြုရာအထပ်ပဖြစ်ပါစေခြင်းအကျုံးကဓမ္မပူဇာအနေအထားနဲ့နဝကမ္မအလိုတော်ငွေ25သိန်းချက်တို့ကိုလည်းပဲဗရာပြုဝိညာရှိပြီးတော့လူတန်းစက္ကအူဇော်တမှုပြကြပါလေတို့ပြန်မှာသာသမိယရဏများဖြစ်ကြသောရန်ကုန်မြို့နေဒုတိယဘုံမကြီးမြို့ထက်အောင်ဒေါက်တာကျင်းမုံထွေးသာမောင်တော်စင်ထက်သမီးမတ်ခင်တစင်ထက်မိသားစုများကနေပြီးတော့အနန္တကံဝိကျေသုရှင်နဘတော်မိဘများဥဒိတာပန်းစဉ်ကျေသုဆက်တော်အပြင်ယနေ့အာယုံစွမ်းနေစွမ်းအချိုဝဲအပြင်တနေ့တာဗရာဒီဝဲဉာဏ်ရှိပြည့်လို့လူတန်းဆက်တာဥဇောတမှုပြုကြပါလေတို့မြန်မာ9ရက်ဒါကာလပတ်လုံးဥဒကဒါနဇီဝိတဒါနအနေအပြင်ပောက်ရီတအလိုတော်ကိုသရာကြည့်ပြီးလူကြတဲ့ပါရမီရှိကုသိုလ်ရှိနည်းများကတော့အလယ်ရွာနေဥမောဟိဒေါတိတာမိသားစုများမှလူလန်းဆက်ကပူဇော်ကြပြီးတော့ဇေဝိတဒါနကျမ်းမာရေးဆောင်းရှောက်မှုအနေအပြင်ဆရာဦးတက်လန်းဒေါ်ပပရှင်ဝနာတည်းရဲ့စီပြီးတော့သာရမိသားစုဦးအင်းကြီးဒေါ်အင်းကြီးကြီးမိလာအေးစေတိုင်အာယုဝနာစေတိုင်ဘီဟတ်စေတိုင်နဲ့ကိုမြင့်အောင်မန္တလေးဝန်သားဒေါက်တာအောင်တီဟာမိသားစုများကနေပြီးတော့ကာယဉာဏဓမ္မဒနတဒံဆိုတဲ့အာငါပြပေါင်းစလေရဲ့ခொနည်းရတာဘာလပလုံးလူတန်းစက္ကပူဇော်သွားချမ်းမှာဖြစ်ပါလေအထက်မှာအလို့ရှင်ကြီးများနဲ့တကွာဆွမ်းကအနုမောဒနာပြုရပေကုန်သောဓမ္မဒါနကုသိုလ်ရှင်ကြီးများအပါအဝင်ယနေ့ယဝေတိတိမှာတရားနာတရားထိုင်ဆောင်လာကြပေကုန်သောအလုံးသောအမိဘညီကိုမကမဆွေတော်မျိုးတော်ယောဂီသူတော်စင်အလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော်နိဒါနဝကတန်ရုပ်ပါဠိတော်ပရိစ္ဆသမုပ္ပါဒခန်းနဲ့သစ္စာတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်နဲ့ဓမ္မသင်္ကနိပါဠိတော်ဝိတ္တတိနဲ့အထက်ကဒါနဲ့မဟာတိကမဟာတတိပဋ္ဌာန်ပါဠိတော်တို့အခြေခံ၍ဟောကြားအပ်သောတိနီသုံးဖြာခွဲတိပါတရားတော်ဒီတရားတော်လေးကိုမောကြားတယ်မနာကြားကြတယ်
เตยังไปเชิญด้วยดอกมุดดอกตลอดกาลทุกชาติแต่วิญญาณสวาสดิ์เชิญกุรอมยาจิอิกองนาบุอายุปีดอกนโมตัตตะต้องเจริญเนี่ยนิญญาพระเบียกระไรเจ้าว่าองค์สุ เชื่อว่าเมตตาปุณณอัปปาระอารมณ์จำมาฉันตาตานตนาปุจจโมนัยจาวาสีสาธุสาธุเมตตาอาทิตะเมตตาวันนาภิเชื่อว่าเมตตาปุณณปิริสรว่าโดยอารมณ์มีบ้างมีประมาณมาสวดอมฤตอมเนี่ย
Thì cái này có những nhà Jesus sẽ hóa chạy làm mẹ. Tây án lưu đồ bê làm mẹ. Tây án nằm mẹ cá bà lê lê. Tây ní con bà khuê đi bà. Thế là tây ní con bà khuê đi bà. Bà mẹ lộn thì tây án nhé. Jesus sẽ chạy bà lê lê. ธรรมะธนะกุตุชินญาณิกะระบะอกันนะอเมธนานุนิตะบะวะตุอาหะนังบะอเมมะนิกะมะนะมะสุระนุโลเนี่ยตะนิตะเจ็งใจมะเตวะนิจายะมะละติจายะมะละติจายะมะละอะระติจายะมะอะระติจายะมะสุระคะจะเราพญาศีกุโลเนี่ยที่กะ ဘာမှာကလေးဇာယတမိခဝေမပမတတမာတဆဝေပတိတာရိနောဝတ္တချင်းသာစမီလိုမင်းတို့ခန္ဓာငယ်ကဝိပဿနာအလုပ်ကြိုးစားမရဲ့ပွားများအထောက်ကြဆာမှာကွာဒီခန္ဓာငယ်ကဝိပဿနာအလုပ်လုပ်ဖို့ဘလောက်တိ ဘုရားရှင်ကိုရောင်းမြတ်ခြင်းမှာသွားတယ်လေ928ကျင့်ခြင်းအပ္ပမတ္တမှာတော့ပေါ့အာဒွစ္စဝဆနံဟုတ်တယ်ဒုဒ္ဒနတ်စွာဘုရားတို့မြင့်သည်ဝဆနံအကြောင်းအရာတစ်ခုတည်းသောစကားကိုအဒွစ္စအရေးမကြီးတဲ့နှခေါင်းနောင်ပုံမပြောတဲ့နတ်စွာ ဒီခန္ဓာဉာဏ်ရောက်ဝိပဿနာအလုပ်ကြိုးစားမရွာများအထုပ်ပေါ်928ချိန်တိုင်တိုင်မှားရလို့ဆိုတာတာမန်မို့လားအရေးကြီးလို့ပါဘုရားအဲ့တော့ဘုရားရှင်ကိုရောင်းမြတ်ကြီးကဒီခန္ဓာဉာဏ်ရောက်ဝိပဿနာအလုပ်လုပ်တယ်နေရာပါလေကိုကိုနိမ့်မှန်လမ်းမှန်တုံတင်ညွတ်ရဆုံးမအောင်ရတာပြင်မဲ့ เฮเสียก้องตมะก้องมึงโหลชาญไปอ๋อชาจะซ้ํามากว่าสุดาวะเนี่ยเอ๊ะยัตถะภูตัญญานายะตัตถะปริยีติตะพอหุไตมันตาเปียเปียดัดแต่เสียหามะโกมึงโหลชาญไปอ๋อชาจะซ้ํามากว่าโหลมาแก่ตา1900ปีโกเสร็จเลยเจ๋งมึงเนี่ยแน่หรอกตัมมะมุลาอเยจีโหลเยซูพระเจ้า အဲ့တော့ဘုရားရှင်ကိုရောင်းမြတ်ကြီးကအဲ့တော့ဒီခန္ဓာငယ်ဥပဒနာလည်းလို့အချင်းချင်းအပမတ်ထက်ထက်ပါလေ။ဘာဖြစ်လို့အချင်းချင်းအပမတ်အထက်ထက်မှားရတာလဲဆိုရင်ရုပ်ရုပ်ဘုန်းကြီးတို့အားလုံးကတနည်းတစ်ချင်းကြတယ်။မတည်ပဲနေကြရမှာလား။တည်ကြရမှာလား။တည်ရဲ့အခါကျတော့ဘုရားရှင်ကိုရောင်းမြတ်ကြီးကပြောတယ်။တတ္တဝါတိုင်းတတ္တဝါတိုင်း အရဟတမအရဟတပုဇ္ဇပြီးတဲ့ဖရာယဟန်တာကတို့ရင်ဉာဏ်နဲ့တောတပုတ္တုရှင်တောတာပန်တက္ကတ္တအနာဂံတိုင်အောင်ဒီအနိမနမိတ်သုံးမျိုးတင်ပါအဲ့တော့နမိတ်သုံးမျိုးကဘာလဲဆိုလို့ရှိရင်ကံကမ္မနမိတ်ကတိနမိတ်ပြောပါရလဲကံကမ္မနမိတ်ကတိနမိတ် အဲ့တော့နမိတ်သုံးမျိုးတင်တယ်အဲ့တော့ဒီကံကမ္မနမိတ်ကတိနမိတ်ဆိုတော့အဲ့တော့နမိတ်သုံးမျိုးမှာအဲ့တော့ယောဂိတို့ခွန်ကြီးတို့အားလုံးကအရိယာလေလာပုဒ္ဒုစေဘုဒ္ဓရှင်ပါဘုဒ္ဓရှင်ဆိုတော့ဘုဒ္ဓရှင်ရဲ့တဘာဝအတိုင်းယထာဘာလယထာမုလယထာအကုတလယောဟန်ဧဝမကသိဆိုတဲ့အတိုင်းပေါ့ဘုသူတော်ကောင်းတို့ကဘုဖုံးတို့ကပုဒ္ဒုစေမှန်ရင် မမာတော့ရှိတယ်မသိတော့စေသမားဆိုတဲ့အတိုင်းကာယကံမှားရင်မှုတွေဝစီကံမှားရင်မှုတွေမနောကံမှားရင်မှုတွေဒီမှားရင်မှုဘောင်းဆောင်နဲ့လောဘဒေါသမောဟတဏှာမန္တဒိဋ္ဌိအိတ်တာမစရာတွေနဲ့နေစဉ်နဲ့အမြယောဂလိုတွေပြောဆိုထားတာတွေဝေဖန်ထားတာတွေပုတ်ကတ်ထားတာတွေတိုက်ခိုက်ထားတာတွေဒီအကုတ္တတွေကလည်းနေစဉ်နဲ့အမြယောဂလိုဘုန်းကြီးတို့မှာမရှိပါရှိဘူးရှိတယ်တခါဘာအတိတ်ကယောဂလိုဘုန်းကြီးတို့ဒီကျမ်း
ဖျားတဲ့ကြောင်းပွားဟာသာဥပုသ္တရေတိလာသောတိဘာဝနာကပ္ပဒါပွားများခြင်းလူရေးတိုင်းအစားရှိတဲ့ပရာဟိတစိတ်ကောင်းနှလုံးကောင်းတယ်ဒီလိုကုသိုလ်နဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်ထားတာလည်းပဲအများကြီးအလုံးမှမရှိလားရှိပါဘူးခင်ဗျာအဲ့တော့တနေ့တနေ့ပြုလုပ်ထားတဲ့ကုသိုလ်ကံတွေကလည်းနေတာမဟုတ်ဘူး။ဟာတနေ့တနေ့ပြုလုပ်ထားတဲ့အကုသိုလ်ကံတွေကလည်းနေတာမဟုတ်ဘူး။အဲ့ဒီကံတွေဟာယုတ်တူကြီးလေလုံလွတ်သွားမှာမဟုတ်ဘူး။လေလုံလွတ်သွားမှာမဟုတ်ဘူး။မှန်ပါဗျာ။အဲ့တော့တေဂန်ကြီးကြံ့လို့ရှိရင်အဲ့ဒီမှာအရေးကိုတစ်ခါနဲ့ပြန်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 ပြီးတော့မှပေါ်လာတယ်။မှန်ပါဗျာ။အဲ့တော့အရေးကိုပြန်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 ပြီးတော့မှပေါ်လာတာလို့ထားတာကာမနမိတ်လို့ခေါ်တယ်။မှန်ပါဗျာ။ကာမနမိတ်ဆိုတာကံဖြစ်ကြောင်းတရားဘာတရားကံဖြစ်ကြောင်းတရားပါဗျာအဲ့တော့ကုသိုလ်လုပ်ထားတဲ့ကုသိုလ်ကံကြီးပဲပေါ်လိမ့်မယ်လို့လည်းမထင်နဲ့ပါပါအဲတချို့ကျတော့လည်းအဲ့ဒါကုသိုလ်တေခါနည်းလေးအချိန်မှပေါ့နော်အာအမိကတည်းကမှဘုန်းအမိတော့တောင်းလို့ရဲ့အမိဘာအားနဲ့ဆက်လို့လဲအမိရဲ့အမိကုသိုလ်တွေအများကြီးလုပ်ထားတယ်ဟောအမိဓမ္မရည်ဆရာကြီးတို့ဒီအမ်ကျပ်ရောင်းတော့နဲ့အမိပေးဆောင်ပေးတယ်အမေကလို့ဓမ္မတမင်ကြီးတွေအမေရှင်းလပ်ပြတာအဖလို့အဖောင်းကလည်းဘာအားရစရာရှိလဲအဲ့တော့မိမိပြုလုပ်တဲ့ကုသိုလ်လေးကိုပြန်ပြီးတော့မှလူတန်းပေးကန်ဆွကျဲကြတာလေးကိုပြန်တည်ရလိုက်ပါလားသာဂါနုတ္တိဘာလဲသာဂါနုတ္တိပါဘာသာဂါနုတ္တိဆိုတာပြုပြီးသားတဲ့ကုသိုလ်ကိုပြန်ပြီးတော့မှတည်ရအောင်ဘေးကနေတော့နှိုးဆော်ပြီးဆော်ပြီးရပြီးတော့ဒီကျမကြီးမကောင်းဘူးဆိုတဲ့ကတာသမီးတွေဆွေးနွေးမိတင်ဟာတိုင်ဝမ်တွေကအဲတင်ငန်းလေးဒီကက်ခိုင်းနာမျိုးလို့ဗလီနာပဲဆိုက်ထူခိုင်းနာမျိုးလို့မာတရနကုန်းတို့ကငါးပါးတိလခိုင်းဆောက်တိတာမျိုးလို့အဲဆရာတော်ကလည်းစတာပိယပိယနာချမ်းမဘာသာမျိုးလို့အဲ့လိုမျိုးတွေဒါဆောင်ရွက်ပြီးတယ်ဆိုတာပါလဲဆိုရင်ဒီအမည်လေးပေါ့သူတို့တွေကြားတိုင်းမှာအာယုံကောင်းအောင်ဆိုပြီးတော့မှဒါကုသိုလ်လေးနဲ့ပြည့်ပြည့်ပေးကြတာကုသိုလ်အာရုံကောင်းအောင်ပြည့်ပေးကြတာဒီအဘဥက္ကနာကိုအမေတကောင်းလို့ကြတော့တို့အားလုံးတို့တော့ကောင်းလို့ကြတော့ဘယ်တော့ဒီလုပ်ပေးစရာမလိုဘာကြောင့်လဲဆိုတဲ့ခါကျတော့သိချမှတ်ထားအခုကလေးကယောဂီတို့ကလေခန္ဓာဉာဏ်ရောက်တဲ့ဝိပဿနာအလုပ်ကိုချက်ချက်နနတာလုပ်တာဟိုဘယ်တော့ဒီလုပ်ထားလဲဆိုရင်ဥတ္တယဝရဉာဏ်ရင်းချက်တဲ့အထိပြီးတော့ဝိပဿနာဉာဏ်အထုတ်ချက်ပြီးတော့သင်္ခါရုပ္ပကဉာဏ်သင်္ခါရုပ္ပကဉာဏ်ဆိုဖြစ်ပျက်ရှိရင်းနဲ့ဖြစ်ပျက်လဲမြင်အမြင်ကလည်းဉာဏ်အမြင်ကလည်းအေးဒီမှာအရှုခံလေးကဒီကလေးကြီးကဘာမှမလုပ်ဘူးချက်ချက်နဲ့စက်နဲ့စက်နဲ့အဲ့ဒီအရှုခံတရားတွေကိုကြည့်ပြီးတော့မှအော်သူ့ဘဝတွေပါလားနှိစ္စတွေပါလားကိတ္တဘဝတွေပါလားနှိစ္စတွေပါလားလို့ဉာဏ်ပြီးရင်ဉာဏ်ဉာဏ်ပြီးရင်ဉာဏ်ဉာဏ်ပြီးရင်ဉာဏ်အဲ့ဒီလိုဖြစ်ပြက်နဲ့ဖြစ်ပြက်နဲ့ဖြစ်ပြက်နဲ့ကိုင်းနေတဲ့ပုံကိုမျိုးလေးပြီးတော့ဘယ်လိုလောကဓာတ်နဲ့တွေ့ကြုံလာတဲ့လောကဓာတ်ကိုအကြောင်းအကျိုးလေးလေးဘုရားအကြောင်းအကျိုးပေါ့ကောင်းတာလို့လို့ကောင်းချီးပေးတာမကောင်းတာလို့လို့မကောင်းချီးပေးတာလို့လေအဲ့လိုမျိုးလောကဓာတ်နဲ့တွေ့တဲ့အခါမှာဟိုဝမ်းသာဝမ်းနဲ့သိခံစားမနေနဲ့အဲ့လိုအကြောင်းအကျိုးပဲအကြောင်းအကျိုးပဲလို့ဉာဏ်နဲ့စင်ခြင်းပြီးတော့မှနေစင်မာတယ်လေရှုမှတ်နိုင်တယ်နေစင်မာတယ်လေရှုမှတ်နိုင်တယ်နေစင်မာဘာကံလာလို့အမေတို့တောင်းလို့တို့အားလို့တော်ကောင်းလို့ကနေစင်မာခန္ဓာဉာဏ်ရအလုံးလုံးလို့ခန္ဓာကဖြစ်ပြည့်ရှုတဲ့ဉာဏ်ကမဲ့ထိုင်ရတဲ့ခန္ဓာကစက်မစက်နဲ့ယဉ်နေတဲ့ဘောကနာမှာပြန်ပြန်ကနေကြအဲ့ဉာဏ်လေးကဟောတူတူဝင်ပါလားနေစင်နေပါလားဒါဒုက္ခသစ္စာတွေပါလားဒါဒုက္ခသစ္စာတွေပါလားအော်နေစင်နေပါလားအော်တူတူဝင်ပါလားလို့တတတတမိတအပေါကိနစိတတဒီမောသမန်ပညာရပြယောကဟမန်တော့ခန္ဓာနဲ့ခရာဟိုမြန်မာလူပြောလို့ရှိရင်ဒီခန္ဓာကလည်းจิตနဲ့จิตတမောကလည်းမောကဖြစ်တဲ့ကြာဉာဏ်ကလေးကလည်းတူတော်ပါလားတူတော်ပါလားတူတော်ပါလားအဲ့လိုဆုံးမချက်ချနေတဲ့အတွက်ကြောင့်မလို့ဒီနာထုံးချင်းကြိုက်ခဲပေါ်မှာตาရချင်းပြစ်မှချင်းကင်းနေတာဥပက္ခလို့ခေါ်တယ်အဲ့ဒီရည်ရွယ်မှဖြတ်ဖြတ်ကသင်္ခါရတရားလို့ခေါ်တော့အဲ့ဒီပုံမှာအော်သူတော်ကြီးပါလားသူတော်ကြီးပါလားသူတော်ကြီးပါလားလို့ဆုံးမချက်ချနေတာကတော့ဉာဏ်လို့ခေါ်တယ်အဲ့ဒီသုံးမျိုးလုံးကိုပေါင်းစပ်တဲ့အခါကျတော့မှသင်္ခါရုပ္ပကဉာဏ်လို့ခေါ်တယ်အဲ့တော့ခန္ဓာကိုယ်ကဖောက်ပြန်ပစ္စည်းနဲ့ဖြစ်ပျက်ပြီးလို့မြင်တော့သူတော်ကလားသူတော်ကလားသူအဲ့လိုဆုံးမချက်ချနေတဲ့အတွက်ကြောင့်မလို့တာယာပြမကင်းနေတဲ့သင်္ခါရုပ္ပကဉာဏ်
ပြီးတော့တွားရင်လာရင်နေရင်ထိုင်ရင်နေစင်မှရှိတာပေါ့နော်။အာဘလောက်ကံကတွားရင်နဲ့ခေါင်းလေးနဲ့စက္ကနဲ့ကလည်းဟောနေစက်ပြန်ပြီ။ဟောတခဏရှိလို့နေစက်ခံရပဲ။ခဏရှိလို့နေစက်ခံရပဲလို့အမိတော်ကောင်းကကတော်ကောင်းကကပြိလိုက်တဲ့အခါကျတော့ဟိုးခေါင်းကကိုက်တာ။မိုက်ကလည်းနားတာ။ဟိုးခါလည်းအောင်တာ။သူကောင်းလည်းနားတာ။မချိမနဲ့ဒေါသဖြစ်လာတဲ့အကြောင်းရှိပါဘူးဗျာ။ဩတခန္ဓာရှိမိစ္ဆခံပါပဲလို့ဉာဏ်နဲ့ပိုင်ပိုင်နိုင်နိုင်သိနေတဲ့အတွက်သုံးရတဲ့ချနိုင်တဲ့အတွက်ကြောင့်မလို့ဘူးဘယ်တော့ပဲတတခြင်းနဲ့စစ်ပြီးဘယ်လိုဖြစ်နေလဲခန္ဓာကတော့မိစ္ဆပါပဲဒုတိထားတဲ့အတွက်ကြောင့်တတခြင်းနဲ့တော့ပါမင်းတို့ဒီနာတုံးချင်းကြိုက်သိမှုကြည့်ကြမှာပြင်းမာတဲ့ဒေါသအတားအပြစ်မှလေးကျင်းသွားတာဥပ္ပခါလို့ခေါ်တယ်။ခေါင်းလေးကိုက်လာတာဗတ်ကလေးနာတာနောက်ကျလေးတက်လာတာသင်္ခါရ။နှိစ္စပြန်ပြီးလို့ဆုံးမချလိုက်တာကဉာဏ်။အဲ့ဒါကိုသင်္ခါရုပ္ပခါဉာဏ်။မထာရထိုက်တိုင်းတာကိုပြောနေတာမဟုတ်သေးဘူး။မှန်ပါဗျာ။ခန္ဓာနဲ့ပေါ်လာတိုင်းပေါ်လာတယ်နှလုံးသစ်ပိုင်း။မှန်ပါဗျာ။ဖြစ်တဲ့အချိန်မှာငြင်းပြီးအောင်ရှုမှတ်နိုင်အဲ့ဒါတရားကြီးပြန်နေတာ။မှန်ပါဗျာ။ထိုင်လုံးကတော့အဲ9နိုင်10နိုင်စက်တိုက်ထိုင်ပါလေ။ဟာဗမာပြည်ယောဂလည်းဟိတ်ဆိုမခံတာရော။ဘုသားပါတဲ့ဆိုတုံတော့နေပြီ။ဟာသမီးကပါတဲ့ဆိုပြန်ရခတ်နေပြီ။ဟာရွှေစည်းကဘယ်လိုလဲငွေစည်းကဘယ်လိုလဲနိုင်ငံရေးကဘယ်လိုလဲပြန်ရကိုခတ်နေတာလေ။ဟမ်။ဟာဟိုလူပြမဒီလူဆိုတာဟိုလူတက်ကဒီလူဝင်ပါဟိုလူပုတ်ကဒီလူဆိုတာ။ဆိုထိုင်နာထိုင်နာလည်းရှိတယ်။တက်ပါဗျာ။တက်ချင်လို့ညာ။မှန်ပါဗျာ။ဒါကြောင့်လို့တို့အားလုံးတို့တော့ပင်ခရုပ္ပကံဉာဏ်စခန္ဓာဘုရမဖောက်ပြန်နိုင်ဖောက်ပြန်နိုင်နာတိုင်းထုံတိုင်းကျင်းနိုင်ကြိုက်တိုင်းခဲရပေါ်လာတာပင်ခရ။အဲ့ဒါလို့ဒါနှိစ္စပြန်လို့ဆုံးမချတဲ့တာဉာဏ်။အဲ့လိုဆုံးမချနိုင်တဲ့အတွက်အဲ့ဒီဖောက်ပြန်တဲ့အပေါ်မှာခေါင်းကိုက်တဲ့အပေါ်မှာဗိုက်နာတဲ့အပေါ်မှာတာယာပြင်းမာကျင်းသွားတာဥပ္ပခာ။တာယာရဲ့လောဘပြင်းမာရဲ့ဒေါသလောဘဒေါသကျင်းတာဥပ္ပခာလို့ခေါ်တာ။မှန်ပါဗျာ။ဒါကြောင့်မတူတဲ့ခါရုပ်ကံညာအဲ့ဒါပြောတာ။အဲ့တော့ဘွားရင်လာရင်နေရင်တိုင်ရောင်းရင်ဝယ်နေရုပ်လိုကိုယ်လိုခန္ဓာကိုယ်မှာခါလေးညာနာလာရင်လည်းနှိစ္စပြရတယ်။ဒါကလေးညာအောင်လာရင်လည်းခြေောက်လေးညာကျင်လာရင်လည်းနှိစ္စပြ။အဲ့ဒါဘုဒ္ဓလည်းနှိစ္စခံတာ။ခန္ဓာဘုဒ္ဓလည်းနှိစ္စခံတာ။အဲ့ဒါဘုဒ္ဓလည်းပေါ်လာရင်လည်းအောင်နာလေးပေါ်လာရင်လည်းနာလေးပေါ်လာရင်လည်းကျင်းလေးပေါ်လာရင်လည်းအောက်နာလေးပေါ်လာရင်လည်းတရားဟောကြားပါရင်လည်းအချက်၃ချက်ရှိတယ်ဟောအရိယာဖြစ်နေတည်တာပေါ့အချက်ကမချက်လဲဟုတ်ပါဘူးဗျာအဲ့ဒီ၃ချက်ကတော့ဘယ်တဲ့နံပါတ်၁ငါဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားအပ်တယ်တစ္ဆာတရားခန္ဓာညောတရားအလုတ်တည်းအလုတ်ပြီးတရားကိုဒိုက်ရိုက်နာကြားပြီးတော့ခန္ဓာရဲ့ရှုမှတ်ပွားများအထုပ်ပြီးသိရမယ်ဆိုရင်လေအရိယာရဲ့သိခြင်းနံပါတ်1နော်ဘုရားရှင်ကိုယ်တော်မြတ်ကြီးဓာတ်ရဲ့ဟောကြားအပ်တဲ့သစ္စာတရားဆိုတော့ယောဂီတို့ဘုန်းကြီးအဲ့ဒီအခွင့်အရေးရပါဘူးမရပါဘူးဘာမှမဟုတ်ဘူးဘာဖြစ်လို့လဲဘုရားပြည့်နေတာဆံသွားပြီလေဟုတ်ပြီနော်ခန္ဓာမနဲ့ကတော့ကိုယ်လေငါဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဒိဋ္ဌာတာဝကကြီးဟောကြားပေးတဲ့ခန္ဓာညာယသစ္စာတရားတရားတော့တရားတော့နော်ဘယ်လိုတရားမျိုးလဲခန္ဓာမြေရာသစ္စာတရားဝိပဿနာတရားတော့သစ္စာတရားလို့ပြောတာပေါ့နော်ဘုံရိုးရိုးကာဏတိလသမဏရိုးရိုးပရိသတ်တရားလို့ပြောတာမဟုတ်ဘူးမှန်ပါဘူးသူတော်ကောင်းတရားဆိုလုံးဝမရိုက်နဲ့ဗျာမှန်ပါဟဲ့ကျန်တဲ့ဒါနတိလသမဏနဲ့ပရိသတ်ကကံတရားအဲ့ဒါဝိပဿနာနဲ့သစ္စာကဉာဏ်တရားတရားချင်းတော့တရားတရားတော့တရားပဲအရေးချင်းမတူဘူးတရားချင်းလည်းမတူဘူးဝါဒကံတရားဒါကဉာဏ်တရားကံတရားကခန္ဓာအကျိုးမဲ့ဉာဏ်တရားကနေတာလည်းအကျိုးမဲ့မတူဘူးညာမှန်ပါဗျာရှင်းမလားရေအဲ့တော့ငါဘုရားရှင်ဒီသာတာဝကတွေဟောကြားပေးတယ်ဘာတရားလဲတစ္ဆာတရားခန္ဓာဉာဏ်ရဲ့ဝိပဿနာအလုပ်ပေးတရားကိုနာကြာမှတ်သားပွားများအထုပ်ပြီးတရားမယ်ဆိုရင်လည်းပဲအရိယာလေးရဲ့အခြေအနေရှင်းလားဒီအခွင့်အရေးကတော့ရလဲရနိုင်ပါအဲ့ဒီဟိုဒီခွေးကဟိုဒီမှာမရခဲ့ရင်မှဘုခေ IT မိပညာရဲ့တက်ကြည့်လေခွေးတွေဗီဒီယိုခွေးတွေတက်ဆက်ခွေးတွေအဲနာမည်ရှိလားရှိလားဘာလဲရတယ်ဟောနာမတော့မတော့ကွာတဲ့ကိုယ်ခန္ဓာကိုကိုယ်ရှုမှတ်ွားများအထုပ်ပြီးတော့မှပြင်မယ်ဆိုရင်အရိယာရဲ့တည်ခြင်း
သေနီးဘယ်နှမျိုးသုံးမျိုးပါဗျာသေနီးဘယ်နှမျိုးလဲသုံးမျိုးပါဗျာဒီသေနီးသုံးမျိုးဟာဘာဖြစ်နဲ့သေတတ်အောင်သင်လဲသေနီးဘယ်နှမျိုးလဲရှင်မရှင်လားဒါကြောင့်သေနီးသုံးဖြာခွဲတိပါဆိုတာအရိယာဖြစ်နဲ့သေတတ်အောင်မကွဲမသိရောက်တဲ့ဘုံမှာသိကြမှာအာရုံတော့ပါလားဒီဒါကြောင့်ဒီအမေတောင်းလို့အဘဥက္ကဏ္ဍလို့ဘုံမဟုတ်ဘူးဒီမှာရောက်အောင်သိပြီးတော့မှဒုက္ခလောကောင်းနေတဲ့အလုံးကျေးဇူးဆက်တယ်ဆိုတာအရိယာဓမ္မကြီးကိန်းပြီးတော့မှဘဝကိုတန်ဖိုးအရှိဆုံးတက္ကနာဖြစ်ရလူဘဝအနစ်ရှိအောင်ကြိုးစားကြတန်ဖိုးရှိတဲ့ဘဝမှာအနစ်ရှိတဲ့လူသားတွေဖြစ်ပါစေဆိုတော့မှအဘဥက္ကဏ္ဍလို့အမေတောင်းလို့ကဒီတရားစမ်းလို့မှတည်ပြီးတော့မှကျူစာပေါ်မြတ်အထုတ်ပေးကြတယ်လို့မှတ်ရမယ်နော်အဲ့တော့ဘုရားဘောင်းနေတာလည်းကိုကုတ်ကိုလည်းတနာတယ်ဘုရားကိုလည်းကြည်နေတယ်ဆိုလို့ရှိရင်ကိုကုတ်အပယ်ဒီဘက်ကအပိတိုင်လွတ်မြောက်ခြင်းနဲ့ဆိုရင်တင်းကြီးသုံးညာလည်းကနေပြီးတော့မှရောက်လို့ကိုနဲ့ထိုက်တန်တဲ့သူတော်ကောင်းဒီဆရာကောင်းတမန်ကောင်းတို့ဟောကြားတဲ့တစ္ဆာတရားကိုနားမယ်ပြီးတော့ကိုကိုယ်တိုင်နဲ့ခန္ဓာတော့ဘာလို့လဲမလဲကိုကိုယ်တိုင်ခန္ဓာညာရအောင်အလုပ်လုပ်ပြီးတော့မှအရိယာဓမ္မကြီးကိင္ညမအရိယာဖြစ်နေတည်နိုင်အောင်ကြိုးစားမဲ့ရောပွားများအထုတ်ရေးကြပါစို့လို့တိုက်တွန်းရင်းနိုင်စီသွားလို့တော်ကြအောင်ဆိုလျာကိုင်ရေးဆက်ပွန်ချာအမြတ်တန်ဖို့ဝင်မယ်ကဲကျန်တဲ့သူတော်ကောင်းတွေအားလုံးကလက်အုပ်ချီးတဲ့လက်ဆောင်ပဲနော်ကဲအားလုံးလက်ဆောင်မယ်ကဲအမနဲ့တရားရည်ရည်ရွှေချမ်းကဲသူတော်ကောင်းတွေအားလုံးလက်ဆောင်ပြီအရှင်မယားရှင်မယားဘုရားတပည့်တော်တို့ဒီဘုရားတပည့်တော်ဒီဗုဒ္ဓမြတ်စွာဘုရားမြတ်စွာသာသနာတော်ရဲ့သာသနာတော်ရဲ့အရှိခန့်ရေအရှိခန့်ရေဣတ္တမာစေခြင်းကျောင်းငါလကောင်းသစ္စာတိသောသစ္စာတိသောဘောဓိဉာဏ်ဤဘောဓိဉာဏ်ဤအာတိသောအာတိသောထောက်အပန်းထောက်အပန်းပြမစေခြင်းပြမစေခြင်းကျောင်းငါလကောင်းကျောင်းငါလကောင်းဘုနာခံဘုနာခံတိယရဏတိယရဏဘုသိငယ်တို့ဤလောကနာလောကနာဘာသာယဉ်ကျေးမှုဘာသာယဉ်ကျေးမှုအမွေအနှဲအမွေအနှဲသင်ဝတ်ပါစေခြင်းသင်ဝတ်ပါစေခြင်းအကျုံငါလကောင်းဘုမာလကောင်းမြည်ညော်၍မြည်ညော်၍ဒီနေ့ကို၌ဒီနေ့ကို၌ဘုရားမှုရှိသောဘုရားမှုရှိသောငါသာရောငါသာရောရှင်မြတ်တို့၏သံဃာကုံကုံသံဃာကုံကုံအာယုံပြုလျက်အာယုံပြုလျက်အာယုံစွန့်အာယုံစွန့်မြေစွန့်မြေစွန့်အချိုရေအချိုရေမျက်စိအလေးရောင်မျက်စိအလေးရောင်ဓမ္မအတ္တဓမ္မအတ္တသတိပြန်ပြန်သတိပြန်ပြန်ဘုဒ္ဓံစက္ကံဘုဒ္ဓံစက္ကံဘုဇာတိအပြင်ဘုဇာတိအပြင်သာသနာပြုရာသာသနာပြုရာသတ္ထောအပ္ပံသတ္ထောအပ္ပံဓမ္မဘူဇာဓမ္မဘူဇာနဝကမ္မနဝကမ္မဝိတုတောဘဝိတုတောဘအစ္စတောနိဖြင့်အစ္စတောနိဖြင့်သတ္တာပြုပွေသတ္တာပြုပွေဉာဏ်ရှိပြေကဉာဏ်ရှိပြေကသုတ္တမာဤသုတ္တမာဤသုတ္တင်တဝါသုတ္တင်တဝါသောတိအတ္တောသောတိအတ္တောဝိလကုသောဝိလကုသောဝัญญาအတ္တောဝัญญาအတ္တောဘာဝနာကုသောဘာဝနာကုသောယုစုလောကျွေးအတ္တောယုစုလောကျွေးအတ္တောဝေယဝစ္စဝေယဝစ္စမဟာကုသောမဟာကုသောဧကုသောဧကုသောသစ္စရဤသစ္စရဤအဘောဘာဂသောအဘောဘာဂကိုလက်ရှိလက်မဲ့လက်ရှိလက်မဲ့မိခင်မခင်မိခင်မခင်ဆရာသခင်ဆရာသခင်ကျေးဇူးရှင်နဲ့ကျေးဇူးရှင်နဲ့နတ်မြတ်နာကောင်နတ်မြတ်နာကောင်နာကောင်နဲ့နာကောင်နဲ့ယခုကြွလာယခုကြွလာဘ
ပရိသတ်အပေါင်းပရိသတ်အပေါင်းသူတော်ကောင်းတို့သူတော်ကောင်းတို့အစတ်ထား၍အစတ်ထား၍ဝိယဝိသဝိယဝိသဆောင်ရွက်ကြသောဆောင်ရွက်ကြသောပုဂ္ဂိုလ်များပါမကြံပုဂ္ဂိုလ်များပါမကြံ37ဘုံ37ဘုံရှင်လီကုံတော်ရှင်လီကုံတော်ဝိနေယဝိနေယဥက္ခိတာဥက္ခိတာဒုက္ခိတာဒုက္ခိတာသတ္တဝါအပေါင်းတို့အားသတ္တဝါအပေါင်းတို့အားအမြတ်ပေးဝေပါကောင်း၏အမြတ်ပေးဝေပါကောင်း၏အမြတ်ရကြပါစေသောအမြတ်